မင်္ဂလာပါရှင် DPPU မြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ17လခွဲကျော်ကြာဂျမ်းဘတ်စစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူအယောက်1490နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း11912ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးကျင်းသားများကူညီဆွတ်ရှောက်ရေးတဲ့ AAPP ကထုတ်ပြန်ပါတယ်ဒီစင်းဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2022ခုနှစ်ဇန်နဝါရီလ24ရက်နေ့အထိ AAPP ကကောက်ယူမှတ်တမ်းပြစ်ဆုထားတာဖြစ်ပြီးအမှန်တကယ်ကြဆုံသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မြို့ဦးတော်လည်းကာလအတွင်းဒီကနေ့အထိ8962ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက641ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။အဲ့ဒါကြခရသူတွေထဲကအသက်18နှစ်အောက်ကလေးနှစ်ယောက်ပါဝင်43ယောက်ကတော့တည်တံ့ချမှတ်ခံထားရတယ်လို့ဆိုပါတယ်။ဖမ်းဝရမ်းချုပ်ခံထားရတာကြောင့်တိမ်းရှောင်နေသူ1966ယောက်ထဲကမျက်ကွယ်တည်တံ့ချမှတ်ခြင်းခံထားရသူ39ယောက်ပါဝင်118ယောက်ကတော့မျက်ကွယ်ပြစ်တင်ချမှတ်ခံထားရပြီးတည်တံ့ချမှတ်ခံထားရသူစုစုပေါင်း82ယောက်ရှိပြီဖြစ်ပါတယ်ရှင်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မှာနှစ်ပတ်အတွင်းစစ်ကောင်စီရဲ့ထိုးစစ်ဆင်မှုကြောင့်ကျေးရွာ29ရွာကလူပေါင်း2000ကျော်စစ်ဘေးရှောင်နေရတယ်လို့ကရင်မြို့သားစီယုံကစီယုံရဲနဲ့ပြည်ကြားရေးဌာနဒူပလာယာခိုင်ကသတင်းထုတ်ပြန်ထားပါတယ်။ဒါ့အပြင်စစ်ကောင်စီရဲ့လေရင်သုံးပြုပြီးပြစ်ခတ်တိုက်ခိုက်မှုနဲ့လက်နက်ကြီးတွေနဲ့ပြစ်ခတ်မှုကြောင့်လည်းကလေးငယ်၄ဦးအပါအဝင်အရက်သား13ဦးဒဏ်ရာရရှိကာ2ဦးသေဆုံးခဲ့တယ်လို့ဖော်ပြပါတယ်။အရာရသူတွေကတော့နော်တစေဦးဒေါ်အေးမြဒေါ်မေပေဦးငွေကြီးဒေါ်မူတာချေဒေါ်အေးမူမိုးဝတန်မတ်အနွေမောင်မရွာတစ်ကျေးရွာနေစောပန်းအောင်ဦးကွေနုဦးအလီနဲ့ကမိုင်ကုန်းကျေးရွာနေတင်ထွန်းနိုင်လို့ဖြစ်ပြီးပစ်ဆုံးသူဟာအသက်18နှစ်အရွယ်ရှစ်ပြားလောက်သားဖို့ပြစ်ဖြစ်တယ်လို့ဖော်ပြပါတယ်လက်ရှိအချိန်မှာလဲစစ်ကောင်စီတပ်တွေဟာကျေးရွာတွေအတွင်းတပ်စခန်းချထားပြီးဂျွာသားပိုင်ပစ္စည်းတွေကိုယူဆောင်တာနေအိမ်မိရှို့ဖျက်ဆီးတာတွေပြင်ဖမ်းမိတဲ့ဂျွာသားတွေကိုနှိပ်စက်စစ်ဆေးခြင်းတွေပြုလုပ်တဲ့အတွက်ကျေးရွာသူကျေးရွာသားတွေဟာနေအိမ်စုခွာထွက်ပြေးနေကြရတယ်လို့ဆိုရတယ်။ထွက်ပြေးတိမ်းရှောင်နေရသူတွေထဲကအသက်110ရှိပြီဖြစ်တဲ့အဖွားအိုကဒီအသက်အရွယ်ထိစစ်ကြောအခုချိန်နဲ့ဆို၄ချိန်မြောက်ထွက်ပြေးတိမ်းရှောင်နေရတာလို့ပြောပါတယ်။လက်ရှိချိန်ထိစစ်ရှောင်ဦးရေ2000ကျော်လာပြီဖြစ်တဲ့အတွက်ရင်းပေါ်ကူညီထောက်ပံ့မှုတွေလိုအပ်နေတယ်လို့ KNU သတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်ရှင်။လက်ကကဒေတာစစ်ပွဲတလားကျော်ကြာလာပြီးတဲ့နောက်မှာထွက်ပြေးနေရတဲ့ဒုက္ခသည်တွေရဲ့ပိုင်ဆိုင်ပစ္စည်းတွေ90ရာခိုင်နှုန်းဆုံးရှုံးသွားရတယ်လို့ဒုက္ခသည်တွေကိုယ်တိုင်ကပြောပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါဒီဇင်ဘာ15ရက်ကစခဲ့တဲ့စစ်ကောင်စီတပ်တွေနဲ့ KNLA ကရင်မျိုးသားလူမျိုးရေးတပ်မတော် PDF ဘူးတွဲတပ်တွေရဲ့ကလကြော်ကြာတိုက်ပွဲတွေကြောင့်ခပြေးနေကြရတဲ့တောင်းမြင့်ဘေးဒုက္ခသည်တွေကအခုလိုသူတို့ပိုင်ပစ္စည်း90ရာခိုင်နှုန်းဆုံးရှုံးသွားပြီလို့ပြောလိုက်ကြတာပါကျွန်တော်တို့ပစ္စည်းတွေတော်တော်များများဆုံး90ရာခိုင်နှုန်းဆုံးရှုံးတယ်ကားတွေဆိုင်ငယ်တွေတက်ရှိတဲ့ဝါဆိုစိတ်တို့နွားတို့ဝက်တို့ကြက်တို့ဘဲတို့အကုန်ပေါ့အိမ်မှာရှိတဲ့ဆန်စီစေးစားလဲကုလားတို့ရှိချိန်မှရှိတော့မယ်အိမ်လည်းတချို့ကောင်းချိန်မှကောင်းတော့မှာပေါ့ဒါကြောင့်မို့ငင်းငင်းပြန်ချင်းလဲပေါ့ကျွန်တော်တို့တိုက်သူတို့တိုက်ကြတာကျွန်တော်ပြည်သူတွေပါဆိုင်ကျွန်တော်ပြည်သူတွေရဲ့ပစ္စည်းတွေအများကြီးဆုံးရှုံးတယ်ပေါ့သူတို့အခုကားတွေဆိုင်တယ်ဟမ်ကျွန်တော်တို့အိမ်ပြန်ဘယ်လိုပြန်ဝိုင်းရင်တော့မှကျွန်တော်တို့မှစားဖို့အတွက်ကိုဘယ်မှာဘယ်လိုကြံဖမ်းမလဲဆိုတာမသိဘူးနော်ကျွန်တော်တို့ပြန်လဲကျွန်တော်တို့အကုန်လုံးဆွဲစီမှာထုံးအောင်ထိမှာထောင်းအောင်ထိမှာဒီပြမခွေးတွေကအများကြီးရှိတာဟုတ်လားပြန်လို့မရအောင်ကျွန်တော်ဘယ်ဟိကလောအကယ်၍ပြန်မယ်ဆိုရင်ဘာဖြစ်မလဲပြန်မယ်ဆိုရင်ဘာလဲထုကန်ထိမှာထောင်းအောင်ထိမှာကျွန်တော်တို့ကဒါမှကျွန်တော်တို့ကတော့အကုန်လုံးပြန်လို့မရအောင်ထုကန်ထိမှာထောင်းအောင်မထိဘူးအောင်ဘယ်လိုဘာတွေတောက်ဆိုခြင်းလဲဗျဘာလို့တောက်ဆိုပါဘူးဒါမှအိမ်စီတော့ဦးချမ်းစီတော့ဦးကျွန်တော်တို့မီးဆိုးလိုက်ပြီသူတို့ခွေးတွေမီးဆိုးလိုက်ပြီဟုတ်လားကျွန်တော်တို့ကနေဖို့ဆိုရင်တော့မြေကြီးပဲရှိတော့တယ်မြေကြီးပဲနေနေရရတော့ဗောနော်မင်းအွန်လိုင်းကိုတိုက်ရိုက်ပြောမယ်ဆိုဘာပြောခြင်းလဲဗျဘာမှပြောမင်းအွန်လိုင်းကိုပြောမင်းအွန်လိုင်းတပြင်းနေရတဲ့အချိန်မှာပိုင်ရှင်မဲ့ကြံနေခဲ့တဲ့နေအိမ်တွေကဖိုးတံပစ္စည်းတွေကိုဖောက်ထွင်းခိုးယူမှုအများပြားဖြစ်နေခဲ့ကြတာပါ။ဒါကြောင့်လည်းဒုက္ခသည်တွေဟာအိမ်ပြန်ခွင့်ရရင်တောင်မှစားစရာမရှိနေစရာမရှိဒုက္ခထပ်တွေ့ကြရမယ်လို့
สูนีจ้าบาร์เอปุ๊ดูดอกข่ายอะไรเปล่าปุ๊ดูดีเวทดอกข่ายยาวจ้าโรตัวเราไงล่ะขนาดอะไรเวทจีนอรุดอกข่ายยาวด่ากูลาเนชีลาเยลูมองดูบ้างเนาะเป็นดอกมาเป็นลามาจีนอรุดีดาวจีนอรุเปียงคูรุยามเลยตัวจีนอรุเอ้ยเอาวันไหนมาสินะเลยมันเนี่ยมูลนี่เลยกูไปกูมีเงินจีเดบ่เปียงจีเดบ่เนาะกูไปซีดีกูมาเลยด่าริเวชีเดลีจีนอรุต้นวิตมูลเรามาแต่ที่เชิงจีนอรุยาดีปอเรชิงเปียงเปรีเปียงนี่สุดเลยที่ชมมาเจียรีสงสงมูลียาจะไม่เจียนละกูไม่กูมีละจีนอรุมาไม่ตุยอะไรปุ๊ดูจ้าได้บ่พี่รถทีปุ๊ดูจ้าสิกองที่เจ้าบ่สิกองที่เจ้าจีนอรุเนี่ยมีจริงจุดจ่อละไอ้พวกนี้จะเอาไปอะไม่ขนาดเดียวก็พี่จีเนี่ยก็เคยมีเนี่ยมาหน้าปัจจุบันที่กองที่เอ๋ทุ่งสิมุจจ์ที่อยู่อันเสกคนยากะรูปองหน้าตาองโจสิบิชาวนี่จ่ายเดือดลูกพี่มีด้าสิโยกันเลยทุกเดือนทับอะไรขมยาจันโอมองดูบ้าကချင်ပြည်နယ်ဝိုင်းမုံမြို့နယ်ထဲကနတ်ဆန်ရကျေးရွာမှာနေရပြပြီးနေထိုင်နေတဲ့ပြည်သူတွေကရွာတွင်းနဲ့ရွာပတ်ဝန်းကျင်တွေမှာရွှေတူးဖော်တာတွေကြောင့်ရေတွေနဲ့ကရေတွေခန့်ချောက်ကုန်ပြီးစမ်းကြောင်းနဲ့ကရေတွေနောက်ကုန်တာကြောင့်တောက်တုံးရေမလုံလောက်တာတွေရင်ဆိုင်နေရတယ်လို့ရွာကနေစီကနေသိရပါတယ်လက်ရှိချိန်မှာတောက်တုံးရေအတွက် RC ဖျားကြောင်းဝင်းတွေကရေကိုသာအသုံးပြုနေရပြီးကျွေးလာတူးတဲ့ကုမ္ပဏီတွေကတော့စက်ရုံထုတ်ရေတပ်တွေကိုအသုံးပြုနေကြတယ်လို့ဒေသခံတူဦးကပြောပါရယ်အခုလိုရေခန်းချောက်လာတာဟာစက်ရံတရားကြီးတွေနဲ့တင်းရွာမှာရွှေတူးဖော်ရာကနေတိတိတသားရေခန်းချောက်လာတာဖြစ်ပြီးရွာနီးကစံကြောင်းတွေလည်းသုံးမရအောင်ရေလန်းကြောင်းပြောင်းတာရေညက်ပတ်တာတွေဖြစ်ပေါ်နေတယ်လို့သိရပါရယ်24နာရီအချိန်ပြည့်လက်ပတ်နေတဲ့ရွှေလုံငန်းကစက်ရံတရားတန်တွေကြောင့်တင်းရွာနေပြည်သူတွေညအိတ်ချိန်ကောင်းစွာမအိပ်ရတာတွေကြောင့်ကလေးငယ်နဲ့တက်ကြီးရွယ်အိုတွေအတွက်လည်းအခက်အခဲဖြစ်နေတယ်လို့သိရပါဗျ။လက်ရှိနတ်ဆိုင်ရန်ကျေးရွာမှာ2019ကတည်းကနေရပြပြီးနေထိုင်နေတဲ့အိမ်ဆောင်စုပေါင်း150နီးပါးနေထိုင်နေတာဖြစ်ပါတယ်။အိမ်ဆောင်စု500ကျော်ရှိခဲ့တဲ့နတ်ဆိုင်ရန်ကျေးရွာဟာ2011ကတည်းကတိုက်ပွဲတွေကြောင့်တရွာလုံးနီးပါးရှောင်တိမ်ခဲ့ရတာပါရှင်။ချင်းခိုင်ပြည်နယ်မြောက်ပိုင်းမောင်ကျောမြို့နယ်ထဲမှာအာစာအေအေနဲ့စစ်ကောင်စီတပ်တွေရဲ့လှုပ်ရှားမှုတွေရှိနေတာကြောင့်ဘင်္ဂလားဒေ့ရှ်ကနေရပြလာမဲ့သူတွေစိုးရိမ်နေကြပါတယ်။ဒီသတင်းကိုခိုင်ပန်းသူတင်ဆက်ထားပါတယ်ရှင်။ချင်းခိုင်ပြည်နယ်မောင်တော်ခရိုင်အတွင်း2019ခုနှစ်ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်စစ်တပ်ကနေမြေရှင်းလင်းရေးလှုပ်တုံးမှာနေရစွန့်ခွာပြီးဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်ရှိသွားတဲ့ရိုဟင်ဂျာမွတ်စလင်တွေနဲ့ဟိန္ဒူဘာသာဝင်တချို့နေရပြန်လာဖို့ရှိနေပါတယ်။လက်တလုံးမှာတော့မောင်းတော့ဒေတာမှာစီးရေလှုပ်ရှားမှုတွေရှိနေတာကြောင့်နေရပြန်လာဖို့ဆိုရင်နေတာပါနေရဆုံးခါကျွန်တော်လွန်ကျေးရကျန်နေဆိုရင်တော့အခုပဲအဲ့ဒီမှာကျွန်တော်ရခိုင်အဲရခိုင်မှာရခိုင်ဒေတာမှာအတူတူမောင်းတော့ကမှာရေရဟိုဆက်လက်ရခိုင်ရောက်ပိုင်းမှာအေးရဲ့တော့ ARS ရဲ့အဆွေရဲ့တော့လှုပ်ရှားနေတယ်အဲ့ဒါကြောင့်ကျွန်တော်အဲ့ဒီကကျွန်တော်တင်တာကလွန်ကျေးရကျန်နေစိတ်မချရဘူးသွားတယ်ဟိန္ဒူလူမျိုး300ကျော်နေရပြန်လာနိုင်ရဲ့အတွက်မြန်မာဘက်မှာသူတို့အမှန်တကယ်နေထိုင်ခဲ့ခြင်းရှိမရှိစစ်ဆေးဖို့ဘင်္ဂလားဒေ့ရှ်အစိုးရကမြန်မာဘက်ကိုအကြောင်းကြားထားတယ်လို့မကြာသေးခင်ကပဲသတင်းထွက်ပေါ်ခဲ့ပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်မောင်းတော့ဒေသမှာအာစာအဖွဲ့လှုပ်ရှားမှုတွေပြန်ပေါ်လာတဲ့အတွက်နေရပြန်လာကြမဲ့သူတွေစိုးရိမ်နေကြတယ်လို့လည်းမောင်းတော့ဒေသဟိန္ဒူဘာသာရေးခေါင်းဆောင်ဦးမောင်နီကဆိုပါတယ်။စိုးရိမ်စစ်ရှိတာကတော့အာစာရောဘာရောဟိုဘာရောတချင်းချုံမပိုင်ရဘူးနော်။အဲ့လိုမျိုးခါရီရဆိုရင်နေရလို့ကျွန်တော်အကြောင်းကြတယ်လို့လက်ဒီလိုမျိုးအွန်လိုင်းမှာရောဗီဒီယိုဖိုင်ရောပိုင်းရတွေ့ရတာကကြတော့နည်းနည်းဆွေးရင်နေတာပေါ့နော်သူဘာလို့ဆိုတော့သူတို့ကပထမလဲအတော်ဆက်ကုန်ကတည်းကလဲသူတို့အဲ့လိုမျိုးထူးထူးစကားတွေပြောပြီးတော့အတဲအတဲမှာအတမဟိုသူဆိုရေလုံးပြီးတော့မှဒီလိုမျိုးတန့်ပြီးပြတ်တယ်လို့ပြတ်သွားတာပေါ့နော်အခုလဲဒီလိုတောင်းကြောက်လာတယ်ဆိုလို့ရှိရင်ဆွေးရင်စရာအများကြီးရှိပါတယ်ပြည်ကတဲ့နိုဝင်ဘာလအတွင်းကလည်းမောင်းတော်မြို့နယ်မှာစစ်တပ်နဲ့အာစာတို့တိုက်ပွဲဖြစ်ခဲ့ပြီးဒီဇင်ဘာလတုန်းကခုံတိုင်ကြီးဝါသား20ကျော်တော်ရဲဝါခုတ်သွားချိန်မှာအာစာကတနက်နဲ့ပြစ်ခတ်လို့ကြီးဝါသားတအူးတန်ရာရရှိခဲ့ပါတယ်။
အခုနှစ်ဆန်းပိုင်းဇန်နဝါရီလအတွင်းမှာပဲအစာအဖွဲ့ခေါင်းဆောင်တွေအပါအဝင်အင်အား50ကျော်လောက်ရှိတဲ့အဖွဲ့ဝင်တွေလက်နက်အပြည့်စုံနဲ့စစ်ရေးလှုပ်ရှားတဲ့ဓာတ်ပုံတွေဗီဒီယိုဖိုင်တွေအွန်လိုင်းပေါ်ကိုထွက်ပေါ်လာခဲ့ပါတယ်။ကျွန်မကတော့ခိုင်ပန်းနူပါ။ချင်းမျိုးသားတက်မတော် CNA ရဲ့ခေတာလို့ယူဆရတဲ့မြန်မာနိုင်ငံသားတဦးအပါအဝင်လူသုံးဦးကိုအိန္ဒိယလုံခြုံရေးတပ်ဖွဲ့တွေကမီဇိုရန်ပြည်နယ်မှာဖောက်ခွဲရေးပစ္စည်းတွေနဲ့မှောက်ခိုပစ္စည်းတွေအများပြားခိုးသွင်းဖို့ကြိုးပမ်းမှုနဲ့ဖန်ဆီးလိုက်ပါတယ်။အိန္ဒိယဖက်ဒရယ်လုံခြုံရေးတပ်ဖွဲ့တစ်ခုဖြစ်တဲ့အာသန်ရိုင်ဖယ်တပ်ဖွဲ့ဟာသူတို့တဦးကိုဆက်လက်စုံစမ်းစစ်ဆေးဖို့အတွက်ပြည်သားဆိုင်ရာရဲတပ်ဖွဲ့ထံလွှဲပြောင်းပေးအပ်ခဲ့ကြောင်းအိန္ဒိယတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။သူတို့စီကနေဂျယ်လက်တင်အချောင်း 2,500 ကီလိုဂရမ်နဲ့မီတာ 4,500 ရှည်တဲ့ဖောက်ခွဲရေးဖြူးစ်တွေ၊ဖောက်ခွဲရေးပစ္စည်းတွေနဲ့အမေရိကန်ဒေါ်လာ 1,500 တန်ကျင်းရှိတဲ့အိန္ဒိယနဲ့မြန်မာငွေကြေးတွေအပါအဝင်တရားဝင်ခိုးသွင်းလာတဲ့တားမြစ်ပစ္စည်းတွေသိမ်းဆည်းရမိတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဒီတားမြစ်ပစ္စည်းတွေဟာမြောက်ပိုင်းဥတ္တရပရဒေ့ရှ်ပြည်နယ်ကမ်ပူကနေလာတာဖြစ်မယ်လို့သံသယရှိပြီး CNA စစ်သွေးကြွားတွေအတွက်လက်နက်ကင်ဆောင်ဖို့မြန်မာနိုင်ငံကတနေရရာကိုပို့ဆောင်နေတာဖြစ်မယ်လို့လည်းဆွဆွဲထားပါတယ်။လူဦးရေ 3,900 ရှိတဲ့ပြည်နယ်မြို့တော်အိုက်ဇောမှာမြန်မာနိုင်ငံကနေထွက်ပြေးလာသူ 6,000 ကျော်လောက်ရှိနေကြောင်းသိရပါတယ်။ပြီးခဲ့တဲ့သတင်းဘက်ကချင်းပြည်နယ်ရှိတဘုံတက်ဖွဲ့ဝင်လေးဦးတရားရခဲ့ပြီးမီဆိုရန်ပြည်နယ်ကိုခုဝင်ခဲ့ကြောင်းဒေသခံလူမှုဝန်ထမ်းတဦးက UCA News ကိုပြောကြားခဲ့ပါတယ်။သူတို့ဟာမီဆိုရန်ပြည်နယ်မြို့တော်အိုက်ဇော့ရှိပုဂ္ဂလိကစည်းရုံးတစ်ခုမှရှိနေပြီးတော့တဦးသေဆုံးပြီးကျန်သုံးဦးဟာသူတို့ရဲ့ခန္ဓာကိုယ်မှကြီးစားတွေကိုဖယ်ရှားဖို့ခွဲစိတ်ကူတာမှုခံယူခဲ့ရတယ်လို့ဆိုပါတယ်။အိန္ဒိယလုံခြုံရေးတပ်ဖွဲ့ဝင်တွေကတော့အိန္ဒိယမြန်မာနယ်စပ်တစ်လျှောက်အထူးသဖြင့်မီဆိုရန်နဲ့မဏိပူရာတို့မှလုံခြုံရေးတိုးမြင့်ချထားပါတယ်ရှင်။ကချင်ပြည်နယ်မြစ်ချီနာမြို့တွင်းကဈေးဆိုင်တွေမှာရောင်းချနေတဲ့စစ်တပ်ထုတ်ကုန်ဘီယာဖာ200ကျော်ကို KIA ကဇန်နဝါရီလ24ရက်နေ့ကဖျက်ဆီးခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်။KIO ကစစ်ကောင်စီပိုင်ထုတ်ကုန်တွေဖြစ်တဲ့ BR တွေကိုရောင်းချသေးဆောင်တာမပြုလုပ်ဖို့စာထုတ်ပြန်ပြီးနောက်မှာရောင်းချနေတဲ့ဈေးဆိုင်တွေက BR တွေကိုအခုရက်ပိုင်းဆက်တိုက်ဖြည့်ဆည်းအရေးယူနေတာဖြစ်ပါတယ်။မြစ်ကျနာ KIO တွင်စစ်ကောင်စီရဲ့ကြောထောက်နောက်ခံအကျိုးတူလုပ်ငန်းဖြစ်တဲ့ BR တွေကိုဇန်နဝါရီလ10ရက်နေ့နောက်ဆုံးထားပြီးတည်ယူပို့ဆောင်တာရောင်းဝယ်ဖောက်ကားတာမပြုလုပ်ဖို့မြစ်ကျနာ KIO ကဇန်နဝါရီ4ရက်နေ့ကစာထုတ်ပြန်ခဲ့တာပါ။စစ်တပ်ထုတ်ကုန်ဘီယာတွေကိုဇန်နဝါရီ10ရက်နေ့နောက်ဆုံးချပြီးမရောချဖို့တတိပေးစာထုတ်ပြန်ပြီးနောက်ဆက်လက်ရောင်းချနေတဲ့ဆိုင်တွေကိုလိုက်လံစစ်ဆေးပြီးဘီယာတွေကိုဖျက်ဆီးလိုက်သလိုဒဏ်ငွေအဆောင်ခိုင်းတာလည်းရှိတယ်လို့ဒေသခံတဦးကပြောပါတယ်။ KIO ကအခုတလောစစ်တပ်ထုတ်ကုန်ဘီယာတွေကိုရောင်းနေတာရှိလားဆိုတာဆက်တိုက်ဆိုသလိုစစ်ဆေးနေကြောင်းမရောင်းတဲ့ပြောလဲတချို့ဆိုင်တွေကိုရောင်းကြကတိပိစာလဲထုတ်ထားကြောင်းမိတော်ဖြစ်စီပြီးဓာငွေဆောက်ခိုင်းကြောင်းဒေသခံသူကပြောပါတယ်မြစ်ချနာပူတာအိုလန်မြစ်ချနာတနိုင်လန်မြစ်ချနာမန္တလေးကလန်တွေကစစ်ကောင်စီထုတ်ကုန်တေဆောင်လာရီကိုလဲ KIO နဲ့ PDF အဖွဲ့တွေကပူပေါင်းဖြစ်စီတာတွေလဲလုတ်ဆောင်နေတယ်လို့သိရပါတယ်ရှင်ရန်ကုန်မြို့ရဲ့ခီးတဲ့ပို့ဆောင်ရေးကဏ္ဍမှာပြီးခဲ့တဲ့2020ဇူလိုင်လကတည်းကကတ်စနစ်အသုံးပြုငွေပေးချေနေတဲ့စနစ်ကိုသတ်မှတ်ရင်လိုင်းတွေမှာစတင်ခဲ့ပါတယ်။ဒါပေမဲ့ယင်းစည်းကားကိုကတ်အသုံးပြုပြီးငွေပေးချေမှုတွေဟာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလအနာသိပ်ပြီးချိန်ကစတင်ပြီးအသုံးပြုမှုမရှိသလောက်နှေးပါသွားခဲ့ပါတယ်။ WBS ဘတ်စ်ကားတွေဟာအရင်လိုကြက်မှတ်မှုနှေးပါပြီးစပယာပါရာယင်းစည်းကားပုံမကောက်ခံတာတွေဖြစ်လာပါတယ်။ကပ်ဖတ်တဲ့ဆက်တက်စင်ထားတဲ့တချို့ဘတ်စကားတွေဟာဆက်ကိုပိတ်ထားပြီးယင်းစည်းကားကိုပုံထဲထည့်ခိုင်းတာမျိုးလုပ်လာပါတယ်။အခုခါမှာတော့ကတ်သုံးပြုပြီးယင်းစည်းကားပေးချေတာအပြင်မိုဘိုင်းဝေါ်လက်တွေကတစ်ဆင့် QR code အသုံးပြုပြီးယင်းစည်းကားပေးချေတာတွေဆောင်ရွက်ဖို့ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကသယ်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC ဟာရန်ကုန် Payment Service လောက်ကင်ခွင့်ရရှိထားတဲ့Asia Starma Transport Intelligent Company Limited, MPG Money Company Limited တို့နဲ့ပြီးခဲ့တဲ့ဇန်နဝါရီ27ရက်နေ့ကဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ရန်ကုန် Payment Service Kasnik ကိုရန်ကုန်မြို့မှာပြည့်စွဲနေတဲ့ဘတ်စကားတွေအပြင်
ยาชาวัชบัสจอมาบาต้องใช้ในเอาเยือบีแล้วส่องเคราพเชบีอากุขาสุสุบาวีซีเอนัชองคุณยาจอเน่นัชองกุยาจอมากัสเน่จะเซบีบีลุสูอาริชิมยามันยามาเจียเทโควิด19ที่พิลูนาเต้กุเซเนียเน่กุศลแค่ยาดูบ้างงาเดินตรงดาวลีดาวเดียชอบเสตยาชิเคบิโลสกาวซีจะมาอยู่วันจีธนากาเซนวารีนัสเลียงยาใบมาทบยามาเร่พิเศษมูฮาอาณาพิเศษลูชามูสิริอมาปาวินิจาร์เซียงด้วยแต่เคยสันตะเคนด้วยมาปาวินเบเซียงสุลาอุคันจำเราเซียงด้วยมีอาซูมาสันตะเซเซเคราโมโยกากุศลมูตีจาร์ประมาณนาใจสากุมตีนันเดบาบูวันจีธนาทุบยันเชเทมารอปีเคเรนัสเลนายด้วยแต่เควนมูนาชิทาวเชียคุณสังอากุโกเซเซเคอามาโยกากุสมุติโกเซเนียอุดชิเคราโมปูตุนงปิตตมาตุญญาเลยากายนงชินีวาเรโยกาเจเลปยากินตตาลาโลเซียงาซิงเวยาดูเยจวกการอเจ้าเจ้าตงเซชินีเรลุสุบาเรโควิด19กุศลแค่ยาปีสุสุปองเตซงดูเยจวกการอตตองกูเราตุญญาเซียวชินีวาเรชิมမြန်မာနိုင်ငံမှာအိုမီကရွန်ရောဂါပိုးတွေ့လူနာ39ယောက်ထပ်မံစစ်ဆေးတွေ့ရှိပြီးစုစုပေါင်း183ယောက်ထိရှိလာပြီးဖြစ်ပါတယ်။ဒီပနိုင်ငံတွေကပြည်လဲရောက်ရှိလာပြီးကိုဗစ် -19 ရောဂါပိုးတွေ့ရှိသူတွေရဲ့ဓာတ်ခွဲနမူနာတွေထဲကမျိုးရိုးပိစပြောင်းရောဂါပိုးတွေ့ရှိနိုင်တဲ့သံသယဖြစ်ဖွယ်ဓာတ်ခွဲနမူနာတွေကိုစစ်ဆေးခဲ့ရမှ39ခုမှာအိုမီကရွန်ရောဂါပိုးတွေ့ရှိခဲ့ရတာလို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနက January 24ရက်ညပိုင်းမှာထုတ်ပြန်ပါတယ်။ယောဂပိုးတွေ့လူနာတွေထဲမှာမြန်မာနိုင်ငံသား36ယောက်နဲ့နိုင်ငံခြားသား1ယောက်ပါဝင်ပြီး Relief Flight တွေနဲ့ဝင်ရောက်လာသူတွေဖြစ်က UAE နိုင်ငံက15ယောက်၊ Malaysia နိုင်ငံက9ယောက်၊ India နိုင်ငံက6ယောက်၊ Korea နိုင်ငံက4ယောက်၊ Singapore နိုင်ငံက3ယောက်၊ Thai နိုင်ငံနဲ့ Russia နိုင်ငံတွေက1ယောက်စီဖြစ်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာ28ရက်တုန်းကတော့ UAE နိုင်ငံဒူဘိုင်းမြို့ကနေကယ်ဆယ်ရေးလေယာဉ်နဲ့ပြန်လည်ဝင်ရောက်လာသူမြန်မာနိုင်ငံသား၄ယောက်မှာ Omicron ရောဂါပိုးတွေ့ရှိရကြောင်းကနဦးထုတ်ပြန်ထားခဲ့ပါတယ်။ Omicron ဟာ COVID ဖြစ်ဖူးသူတွေမှာပြန်ဖြစ်နိုင်ခြေများပြီးအရင်မျိုးစိတ်တွေထက်ကူးစက်မြန်စေတယ်လို့ကျန်းမာရေးပညာရှင်တွေကပြောထားပြီးကာကွယ်ဆေးထိုးနှက်ပြီးသူတွေမှာလည်းပြန်ဖြစ်နိုင်တယ်လို့ဆိုပါတယ်ရှင်။ရခိုင်ပြည်နယ်ဘူးတိရောင်မြို့နယ်စေတီတောင်ကျေးရွာရှိရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေနဲ့အဲ့ဒီဒေသကဒေသခံတွေကိုဘူးတိရောင်မြို့နယ်စစ်မှန်ရေးဌာနကရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့ညွှန်ကြားချက်ဖြန့်ပြီးကိုဗစ်ကာကွယ်ဆေးတွေကိုဇန်နဝါရီလ24ရက်နေ့မှာပထမဆုံးအကြိမ်ထိုးနှံပေးခဲ့ကြကြောင်းဘူးတိရောင်မြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူကအတည်ပြုပြောပါရယ်အခုလိုရခိုင်ပြည်နယ်မှာရခိုင်တပ်တော် AA တပ်ဖွဲ့ဝင်တွေကိုစစ်တောင်စုနဲ့ရခိုင်ပြည်နယ်အစိုးရအစီအစဉ်နဲ့ကိုဗစ်ကာကွယ်ဆေးထိုးနှံတာပထမဆုံးလည်းဖြစ်ပါတယ်ဘလောက်အရေးအတွက်ထိုးလဲဆိုတာစဉ်းတက်မလားသေးကြောင်းဦးတိရောင်မြို့နယ်ကျန်းမာရေးဌာနကတာဝန်ရှိသူတဦးကဆိုပါတယ်ရခိုင်တပ်တော် AA ဟာ 2019-2020 ခုနှစ်တွေအတွင်းရခိုင်ပြည်နယ်မှာတပ်မတော်နဲ့တိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့ကြတဲ့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတစ်ခုဖြစ်ကလက်တလုံးမှာတော့နှစ်ဖက်တပ်တွေအနေနဲ့ယာယီအပြစ်ခတ်ရက်စဲထားကြတာဖြစ်ပါတယ်ရခိုင်ပြည်နယ်အတွက်ကာကွယ်ဆေးအလုံးရေ 23,000 ခွဲလမ်းရရှိပြီးစစ်ထုတ်ပိုက်ခွင့်ရရှိတဲ့လူအုပ်စု16အုပ်စုကိုရွေးချယ်ပြီးဖွဲ့ပေးသွားမှာဖြစ်တယ်လို့အဲ့ဒီဦးစားပေးအုပ်စု16ခုမှာအသံစွမ်းသူတွေနဲ့လက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်း EAO တွေလည်းပါဝင်တယ်လို့သိရှိရပါတယ်။ရခိုင်ပြည်နယ်တွင် EAO တွေအနေနဲ့ AA တစ်ဖွဲ့တည်းပဲရှိနေပြီးပြည်တော်စုအစိုးရနဲ့ပြည်နယ်ကောင်စီရဲ့အစီအစဉ်နဲ့အေးအေးတက်ဖွဲ့ဝင်တွေကိုအခုလိုကာကွယ်ဆေးတွေချုပ်ပေးနေတာလည်းဖြစ်ပါတယ်ရှင်တူရကီနိုင်ငံအစ္စတန်ဘူမြို့မှာတရုတ်နိုင်ငံသားဝီဂါတိုင်းသားမွတ်စလင်အုပ်စုဝင်လူတာစင်ချီပြီးဇန်နဝါရီ23ရက်မှာဆန္ဒပြခဲ့ပါတယ်တရုတ်ဒီမကြီးဆိုရကလူနည်းစုတိုင်းသားတွေအပေါ်ဆက်ဆံပုံကိုဆန္ဒပြတဲ့အနေနဲ့လာမယ့်လမှာကျင်းပမယ်ဆောင်ရသည့်အိုလံပစ်ပွဲကိုတပိတ်မှောက်ဖို့လဲဆော်အော်ခဲ့ကြပါတယ်။အစ္စတန်ဘူမြို့ထဲကအိုလံပစ်ဆောင်ပြင်ပမှာဆန္ဒပြသူတွေစုယုံခဲ့ပြီးအရှေ့တာကစ္စတန်လွတ်လပ်ရေးလှုပ်ရှားမှုအလံတွေကိုဝေယံခဲ့ပါတယ်။ဒီအုပ်စုဟာတရုတ်နောက်ဆုံးကချင်းကျန်းပြည်နယ်တည်ငြိမ်ရေးကိုတင်ချောင်းနေတဲ့အုပ်စုလို့တရုတ်ဆိုရကပြောထားပါတယ်။
ดูมีจังตัดชั่วโมงยัดจับสกันเรโกเป็ดที่สาเรจิจอดันเรโกสนับยาดูเรก้าฮิตจุยเขวาร์เรดูมีจังตัดชั่วโมงโอลิมปิกเวโรโกยัดจับบาลูยีชาเรกังซีสาเรนเรโกเลลูดิโชก้าไกซองชาวาร์เรเดี๋ยวอนาบันเรฮาวิกาไดนารีเน่จะชาวมุสลิมไดนาลูเนซูยาวจะเป็นลาโกนัทเอาสัจจคุณเอกเรก้าสแกนวิเทมาเพนซีทับีอัตมาลูกอาเป้ไคเซนเรลูสุสเวคันทายาบาริชินอาเซนตีฮากซาตมาเรปอมาฟิลุปปิตาเตเตมฮาวูโลไกซิมูฮาวอดีบายโอกาเวเพนตัวบาร์เรကက်စမူဥပါမီယားရဲ့အခြေအနေနဲ့ပတ်သက်ပြီးမှတ်ချက်ပေးရမှာအာဆနယ်အသင်းကိုပဲအဒီဘာယောကဝေဖန်ခဲ့တာပါ။ကာဘွန်တိုက်စမူဥပါမီယားဟာပြီးခဲ့တဲ့လပိုင်းကအသင်းကနေခွင့်ယူပြီးအချိန်မီပြန်မြောက်တဲ့အပေါ်အသင်းကောက်ဆောင်ရာထူးကနေဖေရှားခံရပြီးအသင်းနဲ့တူလစ်တင်ခွင့်လည်းမရရှိတော့တာဖြစ်ပါတယ်။ဒူကိုတိုက်စမူဟောင်းအဒီဘာယောကတော့သူ့အာဆနယ်မှာကစားစဉ်ကလည်းဥပါနဲ့ဖြစ်ရချင်းမတူပေမဲ့ကျပနာတစ်ခုဖြစ်ခဲ့ရမှာအာဆနယ်အသင်းကခွင့်လွှတ်မပေးခဲ့ဘူးလို့ဆိုပါရယ်အာဆနယ်အသင်းကဘယ်လိုခွင့်လွှတ်ပေးရမလဲဆိုတာဘယ်တော့မှမသိခဲ့တာကြောင့်ဥပအနေနဲ့အများကြီးစိတ်ပြတ်ရလိမ့်မှာဖြစ်ကြောင်းသူကနှစ်သက်စရာကောင်းတဲ့ကစားသမားဖြစ်ပြီးအကောင်းဆုံးတွေဖြစ်ပါစေလို့သူ့စီကို message ပို့ပေးခဲ့ပြီးသားပါလို့အဒီဘာယောကပြောပါရယ်အဒီဘာယောဟာအာဆနယ်နဲ့အဆင်မပြေဖြစ်ခဲ့ပြီးတဲ့နောက်မန်စီးတီးစီပြောင်းရွှေ့ခဲ့ပြီးအပြင်းထန်တဲ့ပွဲမှာဂိုးသွင်းပြီးနောက်အကြီးကျယ်အောင်ပွဲခံခဲ့လို့အာဆင်နယ်ပရိသတ်တွေကအရာဝတ္ထုတွေနဲ့ပြစ်ပေါက်ခဲ့ပူပါတယ်ရှင်ဒီပီပီယိုမြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်